ထဲချင်းစီမှာသူ့ရဲ့အတိတ်ပဲနဲ့ဆက်လန်းတပုတ်စီရှိနေတတ်ကြပါတယ်။ခြုံတဲ့ဘဝတစ်ထဲမဖြစ်လာခင်ရက်ကောင်းစင်ပေါ်တင်ဖို့လိုအပ်တဲ့ချင်းမြင်ကိုစိတ်ရှိလက်ရှိပြင်ဆင်ကြရတဲ့လက်တွေဘိုးဘဘီဘီစီကနေလက်စစ်ကမ်းလာတဲ့ဒီဒလိအတပညာနဲ့မျိုးဆက်တွေများစွာလိလာကျင့်သုံးပြီးရရှိလာတဲ့အတွေ့အကြုံတွေကနေစတင်ရပါတယ်။အဝတ်ထက်တစ်ထက်ကိုဖန်တီးတဲ့လက်မှုအလုပ်တစ်ခုတောင်မဟုတ်ပဲနာဂလူမျိုးတွေရဲ့ကိုယ်ပိုင်အမအသားနဲ့ယဉ်ကျေးမှုအမွေအနှစ်တွေကိုမပမပြောက်ရှင်တန်စေတဲ့ရိုးရာနုပညာတစ်ခုဖြစ်ပါတယ်။ဒီမြင်ကွင်းတွေဟာရိုးရှင်းတဲ့မြင်ကွင်းလို့ထင်ရပေမဲ့တီရှာကြည့်မယ်ဆိုရင်ကျွမ်းကျင်မှုစိတ်ရှိမှုနဲ့အတွေ့အကြုံတို့ပေါင်းစထားတဲ့လက်ရာတွေဖြစ်ပါတယ်။ချင်းမြင်တစ်ချောင်းစီကိုနေရာတကျထားနိုင်ဖို့ဂရုစိုက်ရသလိုအမားသေးသေးလေးတစ်ခုကလည်းအဝတ်တစ်ထည်လုံးရဲ့တာယာမှုခန့်ညာမှုတွေကိုပြောင်းလဲသွားစေနိုင်ပါတယ်။နာဂအမျိုးသမီးအများစုဟာဒီပညာကိုမိခင်တွေအဖွားတွေနဲ့မိသားစုဝင်အမျိုးသမီးကြီးတွေစီကနေလက်စစ်ကမ်းတင်ယူလာကြပါတယ်။ဒါကြောင့်ရက်ကန်းစင်ဟာအလွတ်လွတ်ရနေရတစ်ခုတာမဟုတ်ပဲယဉ်ကျေးမှုထင်းထင်းရဘိုးဘွားတွေရဲ့ပညာကိုဆက်လက်ရှင်သန်စေရနေရတစ်ခုလည်းဖြစ်ပါတယ်။နာဂရိုးရာအဝတ်တွေမှာတွေ့ရတဲ့အယောင်နဲ့ဒီဇိုင်းတွေဟာအလှဆင်ဖို့တသက်မဟုတ်ပါဘူး။အဲ့ဒီအထည်တွေထဲမှာလူမျိုးတွေရဲ့သမိုင်းအမှုပညာဖန်တီးနိုင်စွာနဲ့ကိုယ်ပိုင်အမှားသားတွေကိုသိမြင်နိုင်ပါတယ်။ရက်ကန်လို့ဟာအလင်းလို့မရပါဘူး။အချင်းစိတ်ရှည်မှုနဲ့အယုံစူးစိုက်မှုကိုလိုအပ်ပါတယ်။အချင်းများစွာစ조사အားထုတ်မှုများစွာနဲ့အတူအထည်တစ်ထည်ပြီးမြောက်သွားတဲ့ရိုးရာနုပညာကိုတံဖိုးထားရမယ်စိတ်ဓာတ်တွေလည်းပါဝင်နေပါတယ်။ဒီရိုးရာလက်မှုအနုပညာဟာနာဂအမျိုးသမီးတွေရဲ့နေ့စဉ်ဘဝရဲ့သစိတ်တစ်ပိုင်းဖြစ်တယ်လို့နာဂလူမျိုးတွေရဲ့အသက်ရှင်နေစေယဉ်ကျေးမှုကိုလည်းထင်ဟဖော်ပြနေပါတယ်။ယနေ့ခေတ်ကဘာကြီးဟာတိုးတဲ့ပြောင်းလဲမြန်ဆန်နေပေမဲ့ရိုးရာရဲ့ကံလက်မှုအနုပညာကမျိုးဆက်လူငယ်တွေကိုမိမိတို့ရဲ့အရေးအမြစ်တွေစီပြန်လည်တတိယစေပါတယ်။ရိုးရာထင်းတင်းတဲ့ဆိုရမှာအဝတ်အထည်တစ်ထည်ကိုထင်းတင်းတာထက်ပိုပါတယ်။ကျမတို့ရဲ့သမိုင်းယဉ်ကျေးမှုဘိုးဘွားတွေရဲ့ဉာဏ်ပညာနဲ့လူမျိုးတွေရဲ့ကိုယ်ပိုင်အမှတ်အသားတွေကိုထင်သိခြင်းလည်းဖြစ်ပါတယ်။ဒီချီမြင်လေးတွေတမြင်ချင်းစီပေါင်းစပြီးအဝတ်တစ်ထည်ဖြစ်လာသလိုယနေ့အချိန်မှာလည်းနာဂလူမျိုးတို့ဟာအချင်းချင်းရက်နွယ်ချိတ်ဆက်လက်စီလုံးညီညွတ်ပြီးပုံမအားကောင်းတဲ့အနာဂတ်ကိုအတူတကွတည်ဆောက်နိုင်ကြပါစေ။